Bro ဘလောက်ဘူးလဲမှာ Leviathan ဟန်ဖို့အတွက် Frozen Dimension ရှာနေမှာခက်ခဲခြင်းနေပါလားဒါဆိုရင်တော့ဒီ video က Bro အတွက်ပါ Bro ကဒီအချက်တွေကိုသိထားမှဆိုရင် Frozen Dimension ကိုမြန်မြန်စပွန်နိုင်မှာဖြစ်ပါတယ်ဆိုတော့အချိန်မဆွဲပဲ video လေးကိုစလိုက်ကြရအောင်ရင်လုံးနေနဲ့ Bro တီတာမှာတော့လူကြီးအတွက်ဘယ်လောက်ရှိရမလဲဆိုတာပါဘာကြောင့်လဲဆိုတော့ Frozen Dimension ရဲ့ spawn chance က player ခေါက်မှာမူတည်ပါတယ်Frozen Dimension ကို player 9ယောက်ကနေစပြီးတော့စပွန်လို့ရတယ်ဆိုတာနဲ့အားလုံးသိကြမှာပါတချို့ကလည်း4ယောက်အောက်စပွန်လို့ရတယ်ဆိုပြီးတော့ပြောကြတယ်တကယ်လည်းဟုတ်ပါတယ်4ယောက်အောက်စပွန်လို့ရပါတယ်ဒါပေမဲ့ကျွန်တော်ကတော့6ယောက်အထက်ကိုပို့ပြီးတော့ recommend ပေးပါတယ်9ယောက်တိုင်းသွားတော့ဘာမှမဖြစ်ဘူးဆိုပေမဲ့လပိုင်းတောင်တက်နေတော့တယောက်ထွက်သွားရင်တည်းလုံးကားပါပြီ9ယောက်တည်းနဲ့တယောက်ထွက်သွားလို့တော့အကုန်လုံးကြည့်ရမစားချင်ဘူးဆိုရင်တော့ကျွန်တော်ကတော့6ယောက်တောင်မို့6ယောက်အထက်ကိုပို့ပြီးတော့ recommend ပေးပါတယ်လူများနေ Frozen Dimension ရဲ့ spawn chance ကများနေဖြစ်တဲ့အတွက်ကြောင့်မို့လို့လူများများတော့ခေါ်တဲ့မှာဒုတိယအချက်အနေနဲ့ကတော့ Tiki Outpost ရဲ့အပေါ်ဆုံးမှာရှိရဲ့ Spine ကို bright ပေးတာပါ Bro တို့နဲ့လုံးနေကြတင်ပါတယ်ဒါပေမဲ့တကယ်တမ်းကျတော့ Bro ကမ bright ဘဲနဲ့ Frozen Dimension ကို spawn လုပ်ရပါတယ် Bro ကျွန်တော်မယုံရင် AI ကိုမေးကြည့်လို့ရပါတယ်ဒါပေမဲ့ကျွန်တော်တို့အဲ့လိုမျိုးအငြင်းနဲ့ bright နေရတဲ့အကြောင်းရင်းတော့ရှိပါတယ် Bro ကမ bright ဘဲနဲ့တွားလို့ရတယ်ဆိုပေမဲ့ spawn chance ကတအားနည်းသွားပါပြီအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ Leviathan ဟန်တိုင်း bright လောက်တာဖြစ်ပါတယ်တက bright မယ်ဆိုရင် fragment 1500ကုန်ကြမှာဖြစ်ပြီးတော့ bro မှာမရှိဘူးဆိုရင်တော့သူများကို bright ခိုင်းလို့ရပါတယ်အနည်းဆုံး9ချိန်ကနေ9ချိန်ထိတော့လောက်အောင်မှဖြစ်ပြီးတော့ဒီလိုပြောလာလို့ရှိရင် bro က Leviathan ကိုတွားဟန်လို့ရပါပြီနောက်ချက်အနေနဲ့ကတော့ bro က spine ခိုးတောင်းမိမနေသေးပါဘူး spine ခိုးတောင်းဆိုတာ bro က frozen dimension ကိုရှာတွေ့ပြီးသွားပြီဒါပေမဲ့ bro ကနောက်တစ်ခါ bright ဖို့အတွက် C-event အခု20မလောက်ရသေးတာကိုပြောရပါSpine ခိုးတောင်းမိနေရဘယ်လိုသိရမလဲဆိုရင်ခုနကတော့လိုပဲ Spine စီကိုပြန်သွားပြီးတော့ clue ကိုနှိပ်ပြီးတော့စကားပြောကြည့်အဲ့မှာ तू က I don't know anything yet လို့ပြောလာပြီဆိုရင်တော့တေးကြပါရဲ့ bro က bright လို့မရပါဘူးအဲ့ဒါ Spine ခိုးတောင်းမိနေရတဲ့တူပါပဲအဲ့ဒီအတွက်ကြောင့် bro က Spine ခိုးတောင်းပြေးဖို့အတွက် C-band အခု20လောက်ရပါတယ်ကိုရန်နဲ့ခိုးတောင်းမိလို့မရဘူးကိုယ့်ရဲ့ teammate တွေကလည်းခိုးတောင်းမိနေလို့မရပါဘူးတချို့ခိုးတောင်းမိနေတဲ့လူတွေကတော့လိန်နေမယ်ဒါပေမဲ့လည်းပါလာလို့မရပါဘူးပါလာခဲ့ရင်တော့အရာရာအားလုံးကကိုယ့်ရဲ့ lucky ပေါ်မှာပဲမူတည်ပါတယ်ကျွန်တော်ပြောချင်တာကပါလာလို့ရတယ်ဒါပေမဲ့ Frozen Dimension ရဲ့ spawn chance ကတော့နည်းပါပြီ Frozen Dimension spawn တဲ့နေရာအတိအကျတော့မရှိပေမဲ့ sea level 5ကနေ6ထိ spawn လုပ်ရပါတယ်ဒါပေမဲ့ကျွန်တော်ကတော့6ကိုပဲ recommend ပေးပါတယ်စီးလေပဲ6မှာဆိုရင်မီတာ9000ကနေ1000ထိစပွန်နိုင်ပါတယ်မီတာ1000အထက်တော့သွားလို့ရတယ်ဒါပေမဲ့အဲ့လိုဝေးသွားတာအချိန်ဖြုံးလာတဲ့အတူပါပဲဘာကြောင့်လဲဆိုရင် C3 နဲ့ဝေးသွားနိုင် Frozen Dimension ရဲ့ spawn chance ကနည်းလာတာကြောင့်ပါအဲ့ဒါကြောင့်ကျွန်တော်ကတော့မီတာ9000ကနေ1000ထိပဲသွားဖို့ကြံပေးချင်ပါတယ်မီတာ1000ထက်ကျော်သွားရင်ဆိုရင်ဆက်မသွားနဲ့ပြန်ပြီးတော့လှုပ်ပါအဲ့ဒီအတွက်နဲ့ကိုယ့်ရဲ့ teammate တွေကလည်းနည်းနည်းတော့စိတ်ရှိဖို့ပဲလိုပါမယ်နောက်ဆုံးအချက်အနေနဲ့ကတော့ ship rate တွေနဲ့ CB တွေလို့ C-event တွေကိုကြောကြည့်ပါအဲ့လို Frozen Dimension ကိုရှာနေလုံးကြီး C-event လောက်တာအချိန်ပြုံးလာတဲ့အတူပါပဲအချိန်တန်ရင်ကိုယ့်ရဲ့ပုံနဲ့ HP ရော့တယ်ပျက်စီးသွားရင်အစအနေပြန်ဆမှာပါဒါပေမဲ့ဒီမှာတန်းရမယ့်တကောင်တော့ရှိရဲ့အဲ့ဒါကတော့ Terror Shot တွေပါရင်းလို့လည်းလွတ်မှာမဟုတ်တဲ့အတူတော့တပ်ပဲတက်လိုက်ပါဒါပေမဲ့ Terror Shot ကိုကြော်နေတူတော့ရှိပါတယ်ကိုတင်းထဲမှာ Portal User တယောက်ပဲဆိုရယ်လူလဲဆိုရင် Portal User သူ့ရဲ့ Dimension နဲ့ကိုလေပေါ်မှာပါတဲ့ player အကုန်လုံးခေါ်သွားရင် Terror Shot ကပျောက်သွားမှာပါဒါပေမဲ့လည်းဒီနီးကနည်းနည်းအလုံးရှုံတဲ့အတွက်ကြောင့်မလို့ Terror Shot ကိုတတ်တာကခိုးတောင်တင်းပင်ပါလာရင်တော့ခိုးတောင်တကားတည်းဖြတ်လိုက်လို့ရပါတယ်အဲ့လိုမျိုးဆိုရင်လည်း share account 30တတ်မဲ့ပုံပေါက်နေဒါပေမဲ့လည်းအချမ်း C-event အသေးစားတွေနဲ့တက်ပြီးတော့လုပ်ရပါအဓိကတော့ဘယ်တော့မှဘုတ်ကို HP မျိုးစေပါနဲ့ဆိုတော့ view လေးကိုအဆုံးထိကြည့်ပေးကြရတဲ့အားလုံးကျေးဇူးများတင်ရှိပါတယ်နောက် video မှာပြန်တွေ့ကြမယ် bye bye